အားလုံးမင်္ဂလာပါကျွန်တော်နာမည်တော့မောင်ဆန်းဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ Minecraft ထဲကအသုံးဝင်တဲ့ခလုတ်လေးအကြောင်းကိုပြောပြပေးသွားပါပါဒီဟာလေးကကျွန်တော်တီးတီးလောက်ပြောပြတာဖြစ်တဲ့အတွက်ကြောင့်မလို့မှားပါရင်ခွင့်လို့ကြပါဆိုတော့ဗီဒီယိုလေးကိုစလိုက်ရအောင်ပထမဆုံးအနေနဲ့ဟာကောဆိုတဲ့ခလုတ်လေးပါဒီခလုတ်လေးကိုဖွင့်ထားမယ်ဆိုရင်တော့တကယ်လို့ဂိမ်းထဲမှာတည်သွားခဲ့ရင်လုံးဝပြန်ရှင်းတော့မှာမဟုတ်ပါဘူးဆိုတော့ဟာကောဖွင့်ဆောင်မယ်ဆိုရင်သတိကြီးကြီးထားဖို့တော့လိုပါလိမ့်မယ်နောက်ထပ်တစ်ခုကတော့ flat wall ဆိုတဲ့ဟာလေးဖြစ်ပါတယ်ဒါကတော့မြေရှင်းတဲ့နေရာလောက်တာပါဒါကိုတော့လူတိုင်းသိလောက်မယ်ထင်ပါတယ်နောက်ထပ်တစ်ခုကတော့ TNT explode ဆိုတဲ့ဟာလေးပဲဖြစ်ပါတယ်အဲ့ဒါလေးကိုပိတ်ထားမယ်ဆိုရင်ဖြင့်ကျွန်တော်တို့ကိုထောင်ထားတဲ့ wall ထဲမှာ TNT ကိုလုံးဝဖောက်ခွဲလို့ရမှာမဟုတ်ပါဘူးနောက်ထပ်တစ်ခုကဆိုရင်ဖြင့် cheese ဆိုတဲ့ဟာလေးကိုရင်ဖွင့်ပေးရမှာပါအဲ့ဒါမှအောက်ကဟာလေးကဖွင့်လို့ရမှာပါပြီးရင်ဒီဘောဆုံးက keep inventory ဆိုတဲ့ဟာလေးကိုဖွင့်ထားမယ်ဆိုရင်တကယ်လို့ wall ထဲမှာသေသွားခဲ့မယ်ဆိုရင်ဖြင့်ပစ္စည်းတွေကကိုယ့်နောက်ပြန်ပါလာမှာဖြစ်ပါတယ်နောက်ထပ်ဒီနှစ်ခုကိုဖွင့်ထားမယ်ဆိုရင်ဖြင့်ကိုစောမဲ့ wall ထဲမှာကိုရှိနေတဲ့ position နဲ့ကိုစောခဲ့တဲ့ရဲရည်တွေကိုပြနေမှာဖြစ်ပါတယ်။ wall setting တွေပြောပြပြီးဆိုတော့နောက်ထပ် in-game setting တွေကိုပြောပြပြီးသားပါမယ်။ပထမအဆုံးအနေနဲ့ကတော့ split control ဆိုတဲ့ဟာလေးပဲဖြစ်ပါတယ်။ကျွန်တော်တို့ဒီခလုတ်လေးကတော့ဒီလိုအပေါင်းပုံစံလေးလောက်တာဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့ mobile menu size ဆိုတဲ့ဟာလေးပဲဖြစ်ပါတယ်။ဒီဟာလေးကို100ခိုင်နှုန်းထားလိုက်မယ်ဆိုရင်ခလုတ်ကအကြီးကြီးပဲဖြစ်သွားမှာပါခလုတ်သေးသေးလေးနဲ့ဆော့ရတာအားမရတဲ့သူတွေအတွက်လုံးကိုလှုပ်ထားတင်ပါတယ်နောက်ထပ်တစ်ခုကတော့ vibrate one breaking block ဆိုတာဟာလေးပဲဖြစ်ပါတယ်ဒီဟာလေးကတော့ game ထဲမှာအတုံးတွေဖြတ်မဲ့ဆိုဖုံးတုံအောင်မလုပ်တာပဲဖြစ်ပါတယ်အဲ့ဒါလေးကိုပိတ်ထားမယ်ဆိုရင်ဖုံးလုံးဝတုံအောင်မဟုတ်ပါဘူးနောက်ထပ်တစ်ခုကတော့ high paper door ဆိုတဲ့ခလုတ်လေးပါအဲ့ဒါလေးကိုပိတ်ရမယ်ဆိုရင်ကျွန်တော်တို့ဒီဒေါင်နာလေးမှာကိုယ့်ရဲ့လူစကင်ပုံလေးကပေါ်နေမှာဖြစ်ပါတယ်နောက်ထပ်ခလုတ်တစ်ခုကတော့ outline selection ဆိုတဲ့ဟာလေးပဲဖြစ်ပါတယ်အဲ့ဒါလေးကိုဖွင့်ထားမယ်ဆိုရင်အတုံးတွေကအရင်လိုဖြူသွားတော့မှာမဟုတ်ပါဘူးနောက်ထပ်တစ်ခုကတော့ UI profile ပဲဖြစ်ပါတယ်ဒီနေရာမှာပိုကတ်အစား classic ကိုထားလိုက်မယ်ဆိုရင်ပစ္စည်းရဲ့ရွေးနေရာမှာပြောင်းလဲသွားမှာပါနောက်ထပ်ပြောင်းလဲသွားတာတစ်ခုက survival ဆိုရင်ဖြစ်ပါတယ်ဒီမှာဆိုရင်ကိုယ့်ရဲ့အသက်ကဒီအောက်မှာလားပေါ်နေပါပဲဖြစ်ပါတယ်ပိုကတ်နေရာမှာ classic မထားဘူးဆိုရင်ကိုယ့်ရဲ့အသက်ကအပေါ်မှာပဲပေါ်မှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့တိမ်ပုံစံလေးကိုလုံးဝရိုးရှင်းသွားအောင်လုပ်တာပဲဖြစ်ပါတယ်ဒီ graphic mode မှာ fancy အစား simple ကိုပြောင်းလိုက်ရင်တိမ်ပုံစံလေးတွေကအခုလိုဖြစ်သွားမှာပါဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဒီဗီဒီယိုလေးက brother တို့အတွက်အသုံးဝင်မယ်သို့မဟုတ်ကြိုက်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို like subscribe လုပ်သွားပေးကြဖို့တောင်းဆိုချင်ပါတယ်